ဲကျွန်တော်တို့ရင်ခုန်ပြောရှင်တာတော့ပြီးရင်ပြေဘူးကြီးကြီးအားပေးကြတဲ့အဲ like and share follower တွေပေးကြတဲ့ခနဲ့သားသမီးမိတ်ဆွေဆွေမျိုးညီကောင်အောင်မများအားလုံးနော်မပြီးပြကြတဲ့ညီကောင်အောင်မတွေလည်းအားလုံးနှလုံးစိတ်ဝမ်းအေးကြပါစေအားလုံးမင်္ဂလာပါအဲဒီနေ့ကနေကျွန်တော်နှုတ်ဆက်ပါတယ်အဲကျွန်တော်တော့အဘဒေါက်တာမင်းသင်္ကားရဲ့တပည့်ရင်းတူဖြစ်တဲ့ရင်းမင်းအောင်မယန်တလင်းဖြစ်ပါတယ်အဲတော့တိတဲ့လူတွေလည်းတချို့တိကြပြီပေါ့အဲကျွန်တော်တို့ဟာဒီမှာတပတ်စာဟောစရန်ဆိုတဲ့အစီအစဉ်ရှိတယ်ရေရရာအစီအစဉ်ဆိုတာရှိတယ်အဘမင်းသင်္ကားကူတွေ့ရေရရာအစီအစဉ်ရှိတယ်ဒါတော့လည်းတိတဲ့လူတွေတိနေကြပြီပေါ့အခုလိုအမေးပြေကဏ္ဍရှိတယ်ပေါ့နော်ကောမန့်အမေးပြေကဏ္ဍရှိတယ်အဲတော့ဒီကောမန့်အမေးပြေကဏ္ဍကိုကြတော့ကျွန်တော်အပတ်စဉ်တင်းလာနေရတဲ့ဂျာသာပရိနေအတွင်းမှာလူ၁၀ဦးသတ်မှတ်တယ်ပေါ့နော်အဲတော့လူတအူးကိုမိကုန်တစ်မျိုးသုံးမုံရေရရာတစ်မျိုးတောင်းလို့ရတယ်ပေါ့လူ၁၀ဦးသတ်မှတ်တယ်အဲတော့ဒီဗီဒီယိုဖန်ကောမန့်မှာကျွန်တော်ရေးလို့ရတယ်ပေါ့နော်အဲတော့ရှင်းလင်းပြသထိရောက်တဲ့ကွန်မန့်ပိုင်ရှင်တွေအကောင့်ပိုင်ရှင်တွေမေးတဲ့သူတွေဦးစားပေးပြီးဖြေသွားတယ်အဲ့တော့လူကြီးများလို့တချို့မပါတာကြီးလည်းရှိတယ်ပေါ့ဘလို့ပဲဖြစ်ဖြစ်ဒီတပတ်မှမပိုင်ရင်နောက်ပတ်မှစောလင့်စွာတိကျပြတ်သားတဲ့မှန်ကန်တဲ့ထိရောက်တဲ့ကွန်မန့်တွေကိုရေးမယ်ဆိုနောက်ပတ်မှပါလာမှာပါအဲ့တော့တပတ်မှမပါတပတ်ကတော့ပါမှာပဲအနည်းနဲ့အမြန်ပဲกว่าပါတယ်ကိုမပါလို့ဆိုပြီးတော့စိတ်မကောင်းဖြစ်တာမျိုးလားနားလည်းမူလွဲတာမျိုးတွေမဖြစ်ရလေအောင်ကျွန်တော်တို့လမ်းညွန်တိုက်တွန်းတာပါအဲ့တော့ဒါကိုကျွန်တော်တို့တောက်ကြနေည၈နာရီဆိုရင်ပြန်လည်ဖြေချခြင်းအစီအစဉ်ကိုကျွန်တော်တင်ဆက်ထုတ်လွှင့်ပြသပါတယ်ဟုတ်ဒီတပတ်မှာဆိုရင်လည်းပေါ့နော်မိသားတဲ့ comment mention တွေကိုကျွန်တော်တို့ဖြေချပေးရမယ်အလှည့်ပေါ့အစီအစဉ်ရောက်ရှိလာပါပြီအဲ့တော့ပထမဦးဆုံးမိသားတဲ့အကောင့်ပိုင်ရှင်ကတော့တီတီတာဆိုတဲ့အကောင့်ပိုင်ရှင်ကနော်မခင်ခင်လေးတဲ့เนาะ34လ1984တင်းလာသမီးပေါ့အခြေအစဉ်ပြင်မဲ့ရေရံနီးလေးတခုလောက်ပေးပါတဲ့အဲ့တော့အဲ့ဒါကိုကျွန်တော်တို့အကောင့်မှန်ရှင်တီတီဒါအဲ့တော့ကျွန်တော်တို့လမ်းညွှန်ဟောကြားပေးသွားမှာပါအဲ့ဒီကဘရတော့အကောင့်မှန်ရှင်မတီတီဒါအဲ့တော့အလုံးအမလဲဆိုရင်လည်းအခြေအစဉ်ပြောင်းမို့ကို့မှာရှိတဲ့အသုံးဆောင်ပစ္စည်းအဟောင်းအဝတ်အစားအဟောင်းတွေဦးတဲ့အနောက်အရက်မှာနော်နေဝင်တဲ့အရက်ပေါ့အနောက်အရက်မှာပေါ့နော်မြည်သွားမြုပ်လိုက်ပါတဲ့နော်မြည်သွားမြုပ်ရင်တော့အကောင်းဆုံးပဲနည်းနည်းလေးပေါ့အဲ့ဒါကိုကြွတ်ကြွတ်နဲ့ဆုထုတ်ပြီးတော့မြည်မြုပ်လိုက်မြည်သွားမမြုပ်နိုင်ဘူးဆိုရင်တော့လည်းရည်မျောလိုက်နော်အဲ့တော့ပြီးသွားရင်တော့အဲ့လိုပါမလုခင်ပေါ့မမြုပ်ခင်ပေါ့ဟလာငါမှာမပြေလည်တဲ့အခြေအေးကိစ္စတွေအပူပင်သောကရောက်ရတဲ့အခြေအေးကိစ္စတွေအားလုံးအမြန်ပြန်ပြီးတော့ပြန်လည်ပြေလည်ပါစေလို့လေးလေးနက်နက်ဆူတောင်းတိုင်တဲ့ခြင်းဖြင့်အခြေအေးကိစ္စတွေပြန်လည်အဆင်ပြေလာပါလိမ့်မယ်အဲ့တော့အခြေအနေပတ်သက်တဲ့မကောင်းတဲ့ခါတွေကိုစွန့်ထုတ်ပလိုက်တာပေါ့ဗျာအဲ့သဘောပေါ့မြေမြုပ်ပလိုက်တာပေါ့နော်မြေမြုပ်လို့မလုံးဝမဖြစ်မနေကြတော့လဲရေမြှောက်လိုက်တာပေါ့အဲ့တော့လာမင်းလေးပေါ့အဲ့တော့လာမင်းလေးကစနေစနေပါစရာတဲ့အိမ်ဆောက်ခြင်းတဲ့ဘယ်တော့လောက်အောင်မြင်မလဲသိကြပါတယ်တဲ့ကျေးဇူးပါစရာတဲ့လာမင်းလေးဆိုရအကောင့်မှန်ရှင်ကအိမ်ဆောက်ခြင်းတဲ့ဘယ်တော့လောက်ဖြစ်မလဲဆိုတာဖြစ်ပါလိမ့်မယ်တဲ့เนาะသူဟာဒီနေရာမှာကျွန်တော်တို့ဆယ်လနဲ့ပေါ့เนาะဒီဗီဒီယိုဗန်မြင်တဲ့နေရာနေစပြီးတော့လာပေါင်းဆယ်လနဲ့ရတ္တရပတ်ပေါ့เนาะ၄ပတ်အဲ့လောက်ဆိုအဆင်ပြေမယ်ဒါကတော့အနည်းဆုံးကာလပေါ့အဝေးဆုံးကာလကတော့ကျွန်တော်တို့၅နှစ်အတွင်းမှာအိမ်ဆောက်နိုင်ပါလိမ့်မယ်တဲ့เนาะเนาะဒါကအိမ်မဆောက်နိုင်တာမျိုးတို့မဖြစ်မှမျိုးတော့မပူနဲ့ဖြစ်လိမ့်မယ်ကာလအတူနဲ့အရှိနဲ့အနှီးနဲ့အမြန်နဲ့ပဲကြွားလိုက်မယ်เนาะအဲ့တော့အဲ့ဒီကတော့ဗျာဟိုရုပ်ကစိုးစင်မင်းများလူပေါ့ခဏခဏလူပေါ့ဒါဆိုမင်းများစောင့်ရမှာပေါ့เนาะအဲ့ဒါမျိုးလေးလှုပ်ပါเนาะလာမင်းလေးအကောင့်ပိုင်ရှင်ခင်ဗျာနောက်ဇော်ဇော်တဲ့ကျွန်တော်ကတနုကနေသားပါတဲ့ကောင်မလေးကနင်းနေသမီးပါတဲ့နင်းလာသမီးပါကျွန်တော်နှစ်ယောက်ပြန်အစဉ်ပြေပြီးပေါင်းဖက်နိုင်မလားသိချင်ပါတယ်တဲ့အာဒီမိကုန်းလေးကောင်းလိုက်တယ်ဒါဆိုလက်ရှိမှာအဆင်မပြေလို့ပေါ့
အဲ့တော့တော့ဘာမှစိတ်မပူပါနဲ့တဲ့ပြန်အစဉ်ပြေပြီးတော့ပြန်ပြီးတော့ပေါင်းရပါလိမ့်မယ်တဲ့နော်အဲ့တော့အနာဂတ်ကအခုအစဉ်ပြေပြီးမပြေပြီးအနာဂတ်ကလာမှာပြန်အစဉ်ပြေပြီးတော့ပြန်ပြီးတော့ပေါင်းရပါလိမ့်မယ်အဲ့တော့ဇင်လေးဆိုရအကောင့်ပိုင်ရှင်ကကျတော့ဆရာကြီးရှင်နဲ့ကျွန်တော်ဆရာမကြီးသေးပါဘူးပုံမှန်လောက်ပါပဲဆရာကြီးရှင်နဲ့အလုတ်အစဉ်မပြေဖြစ်နေလို့တဲ့ရေရာလေးပြီးပါတဲ့အဲ့တော့သူကအတောင်ပံပါတော့တတဝါကိုလွတ်ပေါ့နော်ငှက်ပေါ့တော့ကျွန်တော်ငှက်လွတ်ပေါ့နော်စာကလေးလို့ပါစသဖြင့်အဲ့လိုငှက်လွတ်နောက်တစ်ခုကရင်နှက်ခွက်ဖရားကိုလူဒါဆိုရပြီနော်ဇင်လေးဆိုတော့ကောင်းမှန်ချင်းခင်ဗျာအတောင်ပံတော့တတဝါကိုလွတ်ပါခဏခဏလွတ်ပါရင်နှက်ခွက်ဖရားကိုအမြဲတမ်းနေ့တိုင်းနေ့တိုင်းလှူပါဒါဆိုရင်အလုတ်ကင်လေးပြန်လဲအစဉ်ပြေကောင်းမွန်လာတာကိုတွေ့ရပါလိမ့်မယ်ကဲနောက်တစ်ခုကကြတော့ဗာလဲဆိုလို့မြန်မာမာလေးတဲ့28ရက်5,089ဘရဝသမီးပါဆရာတဲ့ငွေကြီးတဲ့ကဲဟုတ်ပြီဒီလက်ကတော့မြန်မာမာလေးဆိုတဲ့အကောင့်ပိုင်ရှင်အလက်ဖြစ်ပါတယ်တော့ငွေကြီးအခြေအနေတွေအဲ့တော့ငွေကြေးအခြေအနေရတဲ့မြန်မာမလေးအကောင့်မှာရှင်ခင်ဗျာအခုလက်တလောမှာအခုလက်ရှိမှာအစင်မပြေဥစဉ်တော့တိတ်မကြခင်အနာဂတ်ကာလမှာပေါ့နော်ဆယ်လအတွင်းသို့မဟုတ်တလကျော်အတွင်းမှာငွေကြေးအစင်ပြန်လဲပြီးတော့အစင်ပြေကောင်းမွန်လာပါလိမ့်မယ်တဲ့မြန်မြန်ပြန်ကောင်းခြင်းတော့မြင်းခွာရွက်ကိုတုတ်ပြီးတော့ဖះအောင်လှူပါတဲ့အဲဒါဆိုကောင်းစီချက်မြန်မြန်ပြန်ကောင်းလာပါလိမ့်မယ်တဲ့ငွေကြေးအခြေအနေတွေနော်အဲ့တော့အီးခိုင်တဲ့အေးကင်ဆိုတော့အကောင်းမြန်ဆရာမင်္ဂလာပါရှင့်မင်္ဂလာပါဟောအဲ့တော့အေးကင်ဆိုတော့အကောင်းမြန်ရှင့်ထိုင်းထီစုသေးဘတ်တသိန်းကိုဒီဆယ်လာပိုင်းတရက်နေ့မှာပေါက်နိုင်မလားတဲ့ဟာတေချာအတိကြောက်မေးတာဆယ်လာပိုင်းတည့်ရနေတဲ့လူတော်မလူတော့ဘူးကဲဟုတ်ပြီဗျာဆယ်လာပိုင်းတည့်ရနေမှာအဲ့ထိုင်းရဲ့ဘတ်တသိန်းထီပေါက်နိုင်မပေါက်နိုင်အခုကျွန်တော်ပြောလိုက်မယ်အဲ့တော့ပေါက်တော့လဲဝမ်းသာစရာပေါ့မပေါက်တော့လဲဝမ်းမနေပါနဲ့စိတ်မကောင်းမဖြစ်ပါနဲ့ထပ်ကြိုးစားပါကြိုးစားတဲ့လူဟာဘဝမှာအခွင့်လန်းဆိုတာရှိနိုင်ပါတယ်ကဲတော့စိတ်မကောင်းစရာပဲတဲ့လောလောဆယ်မပေါက်နိုင်သေးပါဘူးတဲ့ဆွမ်းနာရှိမှပြောတဲ့အတိုင်းပါပဲဗောနော်အဲကြိုးစားပါတဲ့ကြိုးစားခြင်းဖြင့်ပေါက်နိုင်တဲ့အခွင့်လန်းတွေကံတရားတွေကိုယ့်အတွက်အလှည့်ဆိုတာရောက်လာပါလိမ့်မယ်တဲ့เนาะဆက်လက်ပြီးကြိုးစားပါဦးတဲ့ဟာလီဆိုတဲ့အကောင်းပိုင်ရဲ့ကျတော့ထွက်သွားတဲ့ချစ်သူပြန်လာနိုင်လားဗောနော်ပြန်လာစီမဲ့ရေရာလေးပြောပါစရာတဲ့ပြန်အစဉ်ပြေစီမဲ့ရေရာလေး31ရက်တလ2003ပေါ့တောက်ကြသမီးပါကဲအဲ့ဒါလေးလည်းကျွန်တော်ပြောရမှာပေါ့နော်ဟာလီဆိုတဲ့ကောင်းမှန်ရှင်တို့စိတ်မပူပါနဲ့တဲ့ပြန်လာပါလိမ့်မယ်တဲ့နော်အဲ့တော့စိတ်ထဲမှာအရင်ဖိအားတွေထားပြီးအရင်ခံစားချက်တွေပေါ့နော်ကုကျင်းမစားလို့ပြောတာမဟုတ်ပါဘူးဒါရှိနိုင်ပါတယ်အဲ့တော့အရင်တော့ဖိအားတွေမထားပါနဲ့ပေါ့ပါပါလေးဖြစ်နိုင်နေပါပေါ့နော်ပြန်လာပါလိမ့်မယ်ပြန်လာနိုင်ပါတယ်တဲ့နော်အဲ့တော့အဲ့ဒီအတွက်ပြန်လဲပြန်လာနိုင်မယ်မြန်မြန်ပြန်လာပြီးမြန်မြန်ဖြစ်ကျင်နေဆိုရင်တော့ဘာလို့မလဲဆိုကိုချစ်တဲ့ခင်တဲ့သူတဦးကိုပေါ့နော်ချောကလက်လှူပါပြီးတော့ပဒီတကုံးကိုပေါ့မွေးနံတောင်ဖိအားမှာလှူပါခဏခဏလှုပ်ပါဒါဆိုရင်မြန်မြန်ပြန်လာလာပါလိမ့်မယ်မြန်မြန်ပြန်အဆင်ပြေပါလိမ့်မယ်နော်မြန်မြန်အဆက်အသွယ်တွေလည်းပြန်ရပါလိမ့်မယ်အဲ့တော့မမမြတ်တဲ့မမမြတ်ကကျတော့ဇာသာပရိသမီဇာသာပရိသမီပါဆရာတဲ့အမျိုးသားအိမ်မော်ကဆင်းပြီး
မရင်ငယ်ထားနေလို့ဟာကောင်းတယ်ချိန်ချင်းမိမိသားစုအေးအေးချမ်းချမ်းပြန်နေခြင်းနဲ့ဆရာကောင်းတယ်နော်ပေါ်ဘယ်လိုကောင်းမလဲပွမွေလင်းလင်းမြင်မြင်သာသာပေါ်ပေါ်တင်တယ်ပဲနော်ပြပြသာသာပဲမေးလိုက်တဲ့ကောမတ်မေးကုန်ပဲကောင်းတယ်အဲ့တော့မမမြတ်ဆိုတဲ့အလက်ရောက်ပါပြီကျွန်တော်ဖြေချပေးရမှာပေါ့ဟုတ်တယ်တချို့ကိစ္စတွေကရှက်စရာမလိုဘူးမမြတ်မြတ်ဆိုတဲ့အကောင့်မှာရှင်ပေါ့ဗျာအဲ့တော့သူဘာလဲဆိုလို့ရှိရင်ပေါ့နော်ရန်ကုန်မှာနေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘယင်မာကြီးရှင်စောဘူးဖရားဆိုတာရှိတယ်ရှင်တွန်ဖရားရဲ့မြောက်ဖတ်မဟုတ်ပေါ့အောင်မြင်နေရမှာနော်အဲ့ဖရားမှာပွဲသွားပြီပါတဲ့နော်ကတော်ပွဲပေါ့နော်ရှိမှာပေါ့နော်သူ့ဈေးစားစားပေါ့အဲ့တော့တသောဝင်းကျင်လို့တော့ရှိမှာပေါ့နော်အဲ့မှာကတော်ပွဲသွားပြီဘယင်မာကြီးရှင်စောဘူးရဲ့ဖရားမှာကတော်ပွဲပေါ့နော်ကတော်ပွဲလာပြီးတော့ပေးပါတယ်ဂရော့ဘွဲလှူပါတယ်ဂရော့ဘွဲနဲ့တိုင်တယ်ပါတယ်အခုဖြစ်နေတဲ့ကိစ္စဘလို့ဖြစ်နေပါတယ်အဲ့ဒီကိစ္စဘလို့ဖြစ်ပြီးတော့မိသားစုအေးအေးချမ်းချမ်းပြေးလဲဖြစ်အောင်ကုညီဆောင်ရွက်ပေးပါအရှင်ဘုရားဘာညာစသဖြင့်ပေါ့ကျွန်တော်တို့ဆူတောင်းပြီးတော့အဋ္ဌထံမှာအဲဒါဆိုရင်တော့ကိုယ့်ရဲ့ဆန္ဒအတိုင်းကိုဖြစ်ကျင်တဲ့အတိုင်းဖြစ်လာပါလိမ့်မယ်အဲ့တော့ဘယင်မာကြီးရှင်စောဘုရားမရှိဘူးဆိုရင်လည်းကိုယ်နဲ့မနီးဘူးရန်ကုန်မှာမဟုတ်ဘူးဆိုရင်လည်းကျွန်တော်တို့နီးစက်ရပါဘောနော်ဘယင်တွေတဲခဲ့တဲ့ဘုရားကိုလိုက်ရှာပါရှာပြီးအဲ့မှာပွဲပေးတိုင်တယ်ပါနော်ဒါဆိုရင်အမြန်ဆုံးပြန်လဲပြီးတော့အိမ်တော်ကြီးနဲ့ပတ်သက်လို့မိမိစိတ်ချမ်းသာခြင်းနဲ့ဆန္ဒရှိတဲ့အတိုင်းပြန်လဲစိတ်ချမ်းသာပါလိမ့်မယ်အဲနောက်တစ်ဦးကကျတော့ဂျူးတဲ့တင်းလာသမီးပါတဲ့အကျွေးတောင်းရမယ်ရေရရာလေးပြီးပါရှင်တဲ့အဲ့တော့ဂျူးဆိုတဲ့အကောင့်ပိုင်းရှင်အလဲကိုကျွန်တော်တို့ဖြေချပေးပါပါနော်အကျွေးကတောင်းလို့ကမရဘူးဖြစ်နေတယ်ရအောင်ဘယ်လိုလုပ်ရမလဲအဲ့တော့သူကတင်းလာသမီးပေါ့နော်တင်းလာသမီးဖြစ်တဲ့ကြောင့်တင်းလာသားဘုန်းကြီးပေါ့နော်တင်းလာသားယဟန်တန်ဃာတစ်ပါးဘုန်းကြီးတစ်ပါးကိုအိမ်မှာပင့်ဖိတ်ပါနော်စွန့်လှူပါနှိမ့်စွန့်လှူပေါ့သုံးမလဲအာယုံစွန့်ပေါ့အိမ်မှာပင့်ဖိတ်ဖို့အချိန်နေမပေးဘူးဆိုရင်လည်းကြောင်းပါပေါ့နော်အဲ့တင်းလာသားဖုံဖုံတစ်ပါးဟုပေါ့အဲ့မှာဘာတစ်ခုရှိလဲဆိုလို့ရှိရင်ဟိုဆရာတော်ပေါ့နော်အဲ့ဖုံဖုံပေါ့စွန်းစားလို့ရှိရင်ဇွန်ခင်းရင်းနဲ့ပေါ့နော်စားမယ်ဆိုတော့ဒါအရှင်ဘုရားကကွာရှောက်ရမှာပေါ့နော်အရှင်ဘုရားကဇွန်ခင်းနဲ့မတုံးဆောင်ပါနဲ့ဘုရားပေါ့တပီတော့ဟိုဂမ်ဘီယာနီးလေးတစ်ခုကုသိုလ်လေးတစ်ခုရကြင်လို့လှုပ်ချင်လို့ဟုတ်လားလက်စည်းရည်နဲ့စားပါဗျာရှောက်ပါမယ်ပေါ့နော်ယူယူသေးသေးလေးလေးစားစားရှောက်မယ်ယူသေးလေးမဲ့စားရှောက်မယ်အဲ့မှာဆရာတော်ကလက်စည်းမယ်စားပြီးရင်လည်းလက်စည်းမယ်မစားခင်လည်းလက်စည်းမယ်အဲ့လက်စည်းရည်ကိုအိမ်ကိုယူလာခဲ့ဟုတ်ပြီနော်လက်စည်းကိုအိမ်ကိုယူလာခဲ့မယ်အဲ့လက်စည်းရည်ကိုစွန့်ကပ်ပြီးတော့အဲ့လက်စည်းရည်ကိုအိမ်ကိုယူလာခဲ့မယ်ယူလာပြီးသွားရင်ဆိုရင်အဲ့လက်စည်းရည်ရဲ့နော်အိမ်မှာရှိတဲ့ရေသန့်ပေါ့နော်ရေသန့်ရည်ကိုရောပြီးတော့ရေချိုးလိုက်နော်ရေချိုးလိုက်အကျွေးမြန်ရပါစေအကျွေးတောင်းရပါစေဆိုတော့ဟောကနေဟောကနေမလောင်ဖြည်းဖြည်းချင်းအဲ့လိုဆူတောင်းပြီးချိုးနော်အဲ့တော့ပြီးတော့မှကိုကရေတန့်ပြန်ချိုးခြင်းလဲချိုးပေါ့နော်အဲ့လိုအဲ့ဒါလုတ်ပါနော်အဲ့ဒါကဒီတဲတော့နမိတ်ကပ်ပြားတဲမှလဲဒီလိုပြသလိုအဖမင်းတင်ကအထင်ကြီးလူတူကိုပေးခဲ့ဘူးတဲ့ရေတရားပေါ့ဗျာအဲ့တော့ဒါကတော့အကြောင်းလို့ဆိုတာအလင်းသိရင်နောက်ဗီဒီယိုဖိုင်ဒီမှာကျွန်တော်ထည့်ပြောပြပါမယ်ဘလို့အဘပေးခဲ့လဲဆိုတာကဲနောက်ဆုံးကောမန့်ပိုင်ရှင်ကတော့နော်မအေးတင်းနဲ့တောက်ကြသမီးပါဆရာတဲ့အမျိုးသားကနောက်မိမယူထားလို့တဲ့သူတို့ချင်းကွဲအောင်ကူညီပါဟာဒါလည်းကွက်တီပဲနော်ဒါလည်းပေါ်တင်မြင်သားပွင့်လင်းစွာပဲသူတို့ချင်းကိုယ်အောင်လုပ်ပြီးပါအဲ့တော့ဒါလည်းကျွန်တော်တို့လောက်ရမှာပြောရမှာပေါ့နော်မအေးသင်းဆိုတဲ့အကောင့်ပိုင်းရှင်ခင်ဗျာစိတ်မပူပါနဲ့အဲ့တော့
ဒီခါလေးကလည်းမေးတဲ့မေးခွန်းနဲ့ဟိုထွက်လာတဲ့တဲတော့နဲ့ပေါ့နော်ထတ်တူကြီးတော့သွားကြနေသလားဆိုတာပေါ့နော်ဒါမှမဟုတ်တော်တော်လေးကိုဒီဟာနဲ့ပတ်သက်ပြီးစိတ်ဆန္ဒပြင်းပြနေလားလို့ဒီတဲတော့ပြန်ပြောနေအဲ့တော့နောက်မီးလင်းနေတဲ့အတွက်အဝေးပြေးလမ်းမကိုသွားပါတယ်ဖျောင်းတိုင်းမီးထွန်းလိုက်ပါတယ်သူမင်းပွဲပြီးမီးသေးဆိုပြီးတော့ပွဲပြီးမီးသေးဝေးကြသေးဆိုပြီးတော့ဖျောင်းတိုင်းမီးကိုမှုတ်ပြီးတော့ညှိနှိုင်းလိုက်မယ်ပေါ့နော်ညှိနှိုင်းပြီးတော့အဲ့ဖျောင်းတိုင်းဝေးပြေးလမ်းမမှာချခဲ့ပါတယ်အဲ့တော့ရန်ကုန်မန္တလေးတို့ဘယ်လမ်းဝေးပြေးလမ်းဒီဝေးပြေးကားကြီးတွေသွားတဲ့လမ်းမတစ်နေရာကိုသွားလိုက်ဖျောင်းတိုင်းတတိုင်းကိုမီးညှိလိုက်နော်နောက်မီးလင်းနေတဲ့ကိစ္စတွေကိုအခုကနေစပြီးပွဲပြီးမီးသေးနော်ဝေးกว่าကြသည်ဆိုပြီးတော့ဖူးလို့မှုတ်လိုက်မယ်ပြီးတော့ဝေးပြီးလမ်းမှာအဲ့ဖျောင်းတိုင်းကိုချထားလိုက်ပါတဲ့နော်အဲ့တော့နားရှင်းမယ်နော်အဲ့တော့အဲ့ဒီအတိုင်းပေါ့တစ်ကြိမ်နှစ်ကြိမ်စုစုပေါင်းဗျာဟိုတစ်ကြိမ်နှစ်ကြိမ်လှုပ်ကြည့်လိုက်ထူးခြားတယ်ဆိုစက်မလုံးနဲ့တော့မထူးခြားတော့ဘူးဆိုရင်၉ကြိမ်တိတိလှုပ်ပါတဲ့နော်အဲ့တော့ဒါလေးကလွယ်လွယ်လေးနော်လေလေလေဒီတေရော့နမိတ်ကပြန်မေးတာထူးစားနာတယ်ပေါ့ဗျာတခါလေးကြာရင်မေးတယ်ကျွန်တော်လည်းလူလည်းမမြင်ဘူးပဲနဲ့ဒီမေးတဲ့ကောမမေးကုန်းနဲ့တေရော့ကြာတာရင်းနဲ့ထထတဲ့တွေပေါ့ဆိုတော့ဒီရင်ကုန်ပြောရှင်တာရော့ဘီတင်ဒီစီစဉ်အမေးဖြေစီစဉ်ကိုကြီးစုအားပေးနေကြတဲ့ကောမန့်ပိုင်ရှင်တွေဟဲ့လားမေးကြတဲ့ခုနှစ်သားသမီးတွေအားလုံးကိုဖြစ်ကျင်တဲ့ကောင်းသောစာနာတွေနော်ကိုယ့်ရဲ့အသီးသီးလူဝင်ဆန္ဒတွေပြေဝကြပါစေလို့ဒီနေရာနေကျွန်တော်ဆူတောင်းတိုက်တွန်းမေတ္တာပို့ရင်အားလုံးနှလုံးစိတ်ဝမ်းအေးချမ်းနိုင်ကြပါစေ။